ကဲအားလုံးမင်္ဂလာပါရှင်အခုတော့ဂျင်မလဲဆော့ပြီးပြီးအိမ်မလဲရေမိုးချိုးပြီးမိတ်ကပ်လှပြင်ပြီးပြီးဆိုတော့ချက်ဖွားစီကိုသွားမယ်ချက်ဖွားကိုသွားနှိုးမယ်စောစောချက်ဖွားက17နာရီမှာထနေကြတယ်မဲ့အခုမနေ့7နာရီခွဲ9နာရီလीသွားနှိုးလိုက်အောင်မယ်ဘာလို့ဆိုတော့မီးရောက်တုံးကိုဟုတ်တယ်မလားမီးနဲ့အချိန်စပန်ရှိတဲ့အချိန်လေးကိုစပန်လောက်ရမှာလीနော်ဒါကချက်တော်ဦးလေးအငယ်ဆုံးရဲ့အိမ်မဒီအိမ်ကမီလီယံတန်ကြွားတာမဟုတ်ဘူးเนาะဒါအမှန်တိုင်းပြောပြတာဒီ neighborhood ကအိမ်နေအကုန်လုံးကဒါဒီအရှိအအိမ်ဆိုလဲ 1.3 million လားမသိဘူးဟိုတလောကရောင်းထားတာတဲ့ဒီအိမ်ဦးလေးပြောပြတာပြောမယ်နေဒီမှာတော့ကဲကဲမမေးစီကိုသွားမယ်မမေးစီသွားကြမယ်ကွာနောက်မှတွေ့မယ်เนาะအားလုံးနောက်မှတွေ့မယ်ဘိုင်ဘိုင်ဟုတ်ပြီရပြီလားလှနေရပဲလှလားချောလားကြည့်ကြည့်မင်းကတော့လှနေရလားလှလားချောလားပြောတို့တွေ့တော့ဒါဒါ only ကျွန်တော်တက်ပါမယ်โอเคဟုတ်ပါပြီသွားမယ်သွားကြမယ်ကွာသွားမယ်ဟုတ်ကဲကျွန်တော်တော့ချက်ဖွားအိမ်သွားလိုက်เนาะချက်ဖွားအိမ်မှာချက်ဖွားအစိုးရတော့မယ်ချက်ဖွား7နာရီမှာထားနေကြဆိုတော့ဒီ7နာရီခွဲပဲရှိတယ်မလေးရှားနဲ့ဘဝဗလာပြင်ပြနေရပဲရှင်းမလဲရှင်လေတုံကြီးကိုကြီးကြီးခုရင်ဂျင်ဆောလာပြီလို့ထောင်တန်းနေအောင်ဟင်းလောက်အဲ့တော့ချက်ွားကြီးကိုတော့ရမယ်ဆောဆောနှိုးမယ်ဆောဆောတနှိုးမယ်လားမေးလဲလိုက်လမ်းပြောပါရယ်မမီကိုရန်ဆောက်နေရလေဟုတ်လားမမီနဲ့ရန်တဲ့ရန်တဲ့ညီတမနဲ့ဒီစားဖြစ်ကစားတော့လေအမေနဲ့မိမဆက်ပဲမမီနဲ့ရင်မိတ်ဆက်တာလေမမီကရင်သဘောတူဆုံးအော်မမီကရင်သဘောတူတာဟုတ်ပြီကဲသွားလိုက်အောင်မယ်။ဘိုင်ကဲမောင်းလိုက်ပါအောင်မယ်။မင်းနဲ့20လောက်မောင်းအောင်မယ်ဆိုတော့ကားမောင်းလိုက်အောင်မယ်နော်။ဘိုင်ပြီးမှတွေ့ကဲမမေးစီကိုသွားနေပြီ။ချက်ဖွားစီကိုသွားနေပြီလား။ကားဂရက်ရှ်တုံးခုနဲ့ဒီဘက်အိမ်က neighbors ဟုတ်လား။အိမ်ကြီးချင်းများဒီဘက်မှာအိမ်ရ။အမေအေးကသုံးအေးကကြော်ရနေတယ်ဒီဘက်ဒီမှာအဲ့ဒါဒီမှာဦးလို့ဒီမှာဦးလေးလူပြိုကြီးအိမ်အဲ့ဒါဟိုတလုံးကမစီးတုတ်တာညစ်ကြေတယ် right ညစ်ကြေဟုတ်တယ်ကဲသွားကြမယ်ကွယ်နော် Bye ကဲအခုတော့ချက်ဖွားစီကိုရောက်ရှိလို့လာပြီပေါ့နော်ဒီအိမ်မှာကြတော့ချက်ဖိုးရဲ့ချက်ဖွားရဲ့ချစ်တော်ပြိုကြီးရဲ့နေတာ3ယောက်ဟိုဘက်အိမ်ကဦးလေးလူပြိုကြီးတယောက်ချင်းနေတာကဲသွားမယ်ခုတက်လာတော့နော်